အားလုံးကိုခရစ်တော်ရဲ့နာမနဲ့မင်္ဂလာပါလို့ရှိခိုးစွာတခွင့်ဆက်ပါရစေကျွန်တော်တို့ဒီနေ့ BCA အသင်းတော်ရဲ့ဂျေဇုတော်ချီးမွမ်းပွဲပရက်ဆင်ဝါရှစ်စီစဉ်မှာဆက်ကရမန်တော်မြတ်မှာအသင်းတော်အနေနဲ့တခြင်းအားဖြင့်ပါဝင်ခွင့်ရတဲ့အတွက်ဂျေဇုတော်ကိုချီးမွမ်းပါရစေကျွန်တော်တို့ဒီနေ့ခမည်းတော်ရဲ့ကဘာဂျေဇုတော်တခြင်းကိုကျွန်တော်တို့ယူလာပါတယ်ဒီတခြင်းအားဖြင့်ကျွန်တော်တို့
ဒီအရာထဲကနေကေနှုတ်ချင်းခံရတော့သူတွေဖြစ်တယ်ဆိုတာကိုကျွန်တော်တို့ရိသည်ဒီအရာထဲကနေကေနှုတ်ချင်းခံရတော့သူတွေဖြစ်တယ်ဆိုတာကိုကျွန်တော်တို့ရိစင်ချင်ဖို့ဖြစ်ပါတယ်ကျွန်တော်တို့ရိဒီအဆိုးဆုံးတော့အခြေအနေထဲမှာရှိနေရင်တော့ဒီအရာတွေအထက်နေထွက်မြောက်ရလမ်းကိုဘုရားသခင်ပြင်ဆင်ပေးပြီးသားဖြစ်တယ်ဆိုတာကိုကျွန်တော်တို့စင်ချင်ဖို့ဖြစ်ပါတယ်လို့ဒီတစ်ချိန်ကိုဒီဆိုရင်